အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့အရင်ဗီဒီယိုလက်ချာမှာတော့ SOP POS အကြောင်း truth table ပေါ့ truth table မှာအနည်းချင်းထည့်ပြီးတော့ပြောခဲ့တယ်အဲ့ဒါလေးရဲ့အကြောင်းနည်းနည်းလေးဒီထပ်ပြီးတော့သွားကြည့်ပါမယ်နော်အဲ့တော့နမူနာအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့က variable 3ခုရှိမယ်ဆိုကြပါစို့ ABC ဆိုပြီးတော့3ခုရှိမယ် ABC ဆိုပြီး3ခုဆိုရင်ကျွန်တော်တို့သိတဲ့အတိုင်းပဲဖြစ်နိုင်ခြေက8ခုပေါ့နော်အဲ့တော့ true table ကိုကျွန်တော်တို့ပု္ပ္ပစာပေးထားတယ်ဆိုပါစို့เนาะ ABC 3ခုဒီဘက်မှာကဘာရှိလဲဆိုတော့ x เนาะ x ဆိုတဲ့ဥစ္စာရှိတယ်အဲ့တော့ true table မှာပေးထားတဲ့ဥစ္စာကဆိုကြပါစို့ကျွန်တော်တို့ဟိုပေါ့ variable 3ခုဆိုတဲ့အတွက်ကြောင့်မလို့0 0 0 0 1 0လေးလုံး1လေးလုံး2 3တက်8ကိုเนาะပြီးတော့မှတဝက်ဝက်လိုက်တော့0နှလုံး1နှလုံး0နှလုံး1နှလုံးပြီးတော့မှတဝက်ထပ်ဝက်လိုက်တော့0တစ်လုံး1တစ်လုံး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 ဒီလိုပုံစံဖြစ်သွားတယ်ပေါ့နော်အဲ့တော့ဒီဘက်ကနေပြီးတော့ကျမတို့ကို output ပေးထားတယ်ဆိုကြပါစို့ဒီနေရာမှာဆိုကြပါစို့ဒီနေရာမှာ1ပေါ့ဒီနေရာမှာ1ပေါ့เนาะဆိုကြပါစို့ဒီနေရာ0ပေါ့เนาะဒီနေရာ0ဒီနေရာ1ဒီနေရာက0ဒီနေရာက0ဒီနေရာ1ဒီလိုပေးထားတယ်ဆိုပါစို့အဲ့တော့အဲ့လိုပေးထားတဲ့ဥစ္စာလေးကိုကျမတို့ကရေးမယ်ပေါ့နော် boolean expression နဲ့ရေးကြည့်မယ်ဆိုရင်ကျမတို့1ဖြစ်တဲ့နေရာလေးတွေလိုက်ကြည့်မယ်1ဖြစ်တဲ့နေရာအဲ့တော့1ဖြစ်တဲ့နေရာလေးတွေလိုက်ကြည့်1ဖြစ်တဲ့နေရာလေးတွေဘယ်နေရာရှိလဲပေါ့နော်1ဖြစ်တဲ့နေရာအဲ့ဒီ1ဖြစ်တဲ့နေရာလေးတွေလိုက်ကြည့်1ဖြစ်တဲ့နေရာကိုရေးမယ်ဆိုရင်ကျမတို့ဒီဘာနဲ့ရေးရလဲဆိုတော့ SOP နော် SOP ဒီဘာဖြစ်တဲ့နေရာကိုကြည့်လဲဆိုတော့1ဖြစ်တဲ့နေရာကိုကြည့်ပါတယ်1ဖြစ်တဲ့နေရာကိုကြည့်ပြီး sum of product လို့ပြောတဲ့အတွက်မြှောက်ထားတာကိုပေါင်းမှာအဲ့တော့မြှောက်တဲ့ပုံစံနဲ့ရေးမယ်အဲ့ဒီမှာ तू က1ဆိုရင်တဲ့ယူပြီး0ဆိုရင်ဘာတင်ပေးရတယ်เนาะအဲ့တော့ဒီမှာ A ဘာ B ဘာ C ပေါ့เนาะအဲ့တော့ A ဘာ B ဘာ C အဲ့တော့ဒါကဘာလောက်ထားလဲဆိုမြှောက်ထားတာအဲ့တော့မြှောက်ထားတဲ့ပုံစံတိုင်းရေးမယ်အဲ့တော့ဒီနေရာမှာရေးမယ်ဆိုတော့နောက်ထပ်1ဖြစ်တဲ့နေရာကြည့်မယ်ဆိုတော့0ဆိုတော့ A ဘာเนาะအဲ့တော့ SOP မှာဆိုလို့ရှိရင်0ဆိုရင်ဘာယူတယ်ပေါ့เนาะအဲ့တော့ A ဘာ B C ဘာအဲ့တော့ A ဘာ B C ဘာเนาะ A ဘာ B C ဘာနောက်တစ်ခုကကြတော့ကျမတို့ဒီနေရာ1ဖြစ်တယ်ဆိုတော့ဒီမှာ A B ဘာ C ဘာအဲ့တော့ A B ဘာ C ဘာเนาะနောက်ထပ်1ဖြစ်တဲ့နေရာကြည့်မယ်ဆိုရင်ဒီမှာ1နေကြီးဖြစ်နေတာဆိုတော့ A B C ဒီလိုပုံစံရေးလို့ရတယ်ဒါ SOP နဲ့ရေးလိုက်တာเนาะ SOP နဲ့ရေးလိုက်တာဒါလေးကိုမှကျမတို့ကရှင်းကျင်တယ်ဆိုရင်ရှင်းလို့ရသေးတယ်เนาะရှင်းကျင်တယ်ဆိုလို့ရှိရင်ကျမတို့ကရှင်းလို့ရသေးတယ်ထားတော့ဒါအခုက SOP နဲ့ POS ရဲ့အကြောင်းကိုပြောမယ်ဆိုတော့လေကဲနောက်တစ်ခု POS ဆိုလို့ရှိရင် sum of product ဆိုရင်0ဖြစ်တဲ့နေရာကိုယူရတယ်0ဖြစ်တဲ့နေရာကိုယူတဲ့အခါမှာကျမတို့က0ဆိုရင်ဘာမှပါပဲယူရတယ်ဘာလို့ဆို0ကိုယူတာမလို့အဲ့တော့ဘာမှပါပဲယူရတယ်ဆိုတော့ဒါလေးကိုရေးမယ်ဆိုရင် A or B or C ဒီလိုရေးပေးရတယ်เนาะအဲ့တော့ဒီကောင်ကိုရေးမယ်ဆိုလို့ရှိရင် A B ဘာ C ဘာเนาะနောက်တစ်ခုကဒီ0ဖြစ်တဲ့နေရာကိုယူမယ်ဆိုတော့ Aဘာ B C ဘာ A ဘာ B သူကဂျားထဲမှာဟိုအနေရေးမှာကိုเนาะ or နဲ့ရေးမှာကို A ဘာ B C ဘာ A ဘာ B C ဘာဟုတ်ပြီနောက်ထပ်0ဖြစ်တဲ့နေရာကိုယူလိုက်တော့ A ဘာ B ဘာ C A ဘာ B ဘာ C ဒီလိုပုံစံမျိုးရတယ်ပေါ့နော်ဒီလိုပုံစံမျိုးလေးရတယ်အဲ့တော့ဒီလိုပုံစံမျိုးလေးရတယ်ဆိုတော့ကျမတို့ကဒီဥစ္စာကိုသင်္ချာတွက်တဲ့အတိုင်းလိုက်မြောက်ကြည့်လို့လည်းရတယ်ပေါ့နော်အဲ့တော့ဒီဥစ္စာလေးရှင်းတာကကျမပြီးလို့ရှင်းပြမယ်ဒီနှစ်ခုဘာကွာလဲဆိုတော့အခုပြောချင်တာက SOP 1ဖြစ်တဲ့နေရာကိုယူခြင်း SOP နဲ့ယူပြီးတော့1ဖြစ်တယ်ဆိုရင်ဒီတိုင်းရေး0ဆိုရင်ဘာတင် POS 0ဖြစ်တဲ့နေရာတွေလိုက်ယူ0ဆိုရင်ဒီတိုင်းရေးเนาะ0ဆိုရင်ဒီတိုင်းရေး1ဆိုရင်ဘာတင်เนาะပြီးသွားတဲ့အခါကျတော့ကျမတို့ကဘယ်လိုရေးလဲဆိုတော့အခါကျတော့ SOP ဆိုရင်မြှောက်ပြီးတော့မှပေါင်းမယ် POS ဆိုရင်ပေါင်းပြီးတော့မှမြှောက်မယ်ဒါဆိုရင်ဒါလေးကိုသဘောပေါက်လိမ့်မယ်နဲ့တူတယ်เนาะ
အဲ့တော့ကျွန်မဒီ Morgan law အကြောင်းနည်းနည်းလေးပြောခဲ့တော့ဒီ Morgan law အကြောင်းနည်းနည်းလေးပြောခဲ့တော့နည်းနည်းလေးမှတ်မယ် rules လေးတွေနည်းနည်းလေးတွေထပ်ပြောချင်ပါတယ်အဲ့တော့မှတ်မယ် rules လေးတွေဆိုနံပါတ်1ကကျတော့0နဲ့ a နဲ့ or လုပ်တယ်နော်အဲ့တော့နေရှေ့ကတစ်ကြီးမထည့်တော့ရှေ့ကကဲတစ်ထည့်ထားပါမယ်0နဲ့ a နဲ့ or လုပ်တယ်ပေါ့နော်0နဲ့ a နဲ့ or လုပ်တယ်0နဲ့ a နဲ့ဆိုတာထက်ကဲဟုတ်ပြီကျမတို့ဒီမှာနံပါတ်1 1 plus a 1နဲ့ a နဲ့ or လုပ်တယ်ဆိုရင်ကျမတို့စဉ်းစားကြည့်ဘာထွက်မလဲအဲ့တော့1တစ်လုံးပါတာနဲ့ or မှာ1တစ်လုံးပါတာနဲ့1ဆိုတော့ဒါ1ထွက်သွားမှာပေါ့နော်အဲ့တော့နံပါတ်2ကကျမတို့မှတ်မှာ0နဲ့ a နဲ့ or လုပ်တယ်0နဲ့ a နဲ့ or လုပ်တယ်ဆိုကျမတို့စဉ်းစားကြည့်ဒီရှေ့က0 a တန်ဖိုးကသာ1ဖြစ်ခဲ့ရင်0နဲ့1နဲ့ or လုပ်တော့1ရမယ် a တန်ဖိုးကသာ0ဖြစ်ခဲ့ရင်0နဲ့0နဲ့ or လုပ်တော့0ရမယ်ဆို a တန်ဖိုးက1ဖြစ်ရင်1ထွက်မယ် a တန်ဖိုးက0ဖြစ်ရင်0ထွက်မယ်ဆို a တန်ဖိုးအတိုင်းထွက်မှာ a တန်ဖိုးအတိုင်းထွက်မှာဖြစ်တဲ့အတွက်ဒါသည် a เนาะအဲ့တော့1နဲ့ a နဲ့ or လုပ်တယ်ဆိုလို့ရှိရင်1ရမယ်0နဲ့ a နဲ့ or လုပ်တယ်ဆိုရင် a ပဲပြန်ရမယ်နံပါတ်3เนาะကျမတို့မှတ်ရမှာနောက်တစ်ခုကနံပါတ်3ကနံပါတ်3ကကျတော့1နဲ့ a နဲ့ and လောက်တာ1နဲ့ a နဲ့ and လောက်တယ်ဆိုကျမတို့စဉ်းစားကြည့် a တန်ဖိုး1ဆို1နဲ့1နဲ့ and လောက်တော့1 a တန်ဖိုး0ဆိုရင်1နဲ့0နဲ့ and လောက်တော့0ဆိုတော့ a အတိုင်းပဲထွက်မယ်နံပါတ်4 0နဲ့ a နဲ့ and လောက်တယ်ဆိုရင်0နဲ့ a နဲ့ဆိုတော့စဉ်းစားကြည့် and ဆိုတာဒီအားလုံးမှန်မှန်တာ0တစ်လုံးပါမှာတော့0ပေါ့နော်နောက်တစ်ခုနံပါတ်5ကじゃ a နဲ့ a နဲ့ and လောက်တယ်ဆိုရင် a ပဲရမယ်ဟုတ်တယ်လေ a နဲ့ a နဲ့သူနဲ့ and ပြန်လောက်မှတော့0011ဒီလိုပဲဖြစ်မှာဆိုတော့6 a နဲ့ a နဲ့ or လောက်ရင်လဲ a ပဲပြန်ရမယ်နောက်ထပ်တစ်ခု9 a နဲ့ a ဘာနဲ့ and လောက်တယ် a နဲ့ a ဘာနဲ့ or လောက်တယ်ပြောတာ or လောက်တယ်ဆိုစဉ်းစားကြည့် a က1ဆို तू က0ဖြစ်မှာသူက0ဆိုရင်သူက1ဖြစ်မှာအဲ့တော့ or ဆိုတော့1တစ်လုံးပါတာနဲ့1ဆိုတခုက1ဆိုတခုက0တခုက0ဆိုတခုက1ဆိုမှတော့1တစ်လုံးကအမြဲတမ်းပါတာဖြစ်တဲ့အတွက်အဖြေဒီ1ထွက်မယ်နံပါတ်8เนาะ a နဲ့ a ဘာနဲ့ a နဲ့ a ဘာနဲ့ and လုပ်မယ်အဲ့ဆိုတခုက1ဆိုရင်တခုက0ဟုတ်တယ်မလား a က1ဆိုရင် a ဘာက0 a က0ဆိုရင် a ဘာက1ဆိုတော့နှစ်ခုစလုံး1ဖြစ်မှ1ဆိုတော့နှစ်ခုစလုံး1ဖြစ်တဲ့အချိန်ဒီမရှိနိုင်တာဖြစ်တဲ့အတွက်0ဒါမျိုးပေါ့နော်ဒါမျိုးလေးတွေအဲ့တော့ဒီ rules လေးတွေတော့ရတင်တယ်ပေါ့နော်ဒီ rules လေးတွေတော့ရကိုရရမယ်ဒါလေးတွေတော့မှတ်မိနေရမယ်ပေါ့နော်ဒါလေးတွေကစဉ်းစားလိုက်ရင်ကိုထွက်ပါတယ်နော်မှတ်မိနေရမယ်ကဲဟုတ်ပြီအဲ့ဆိုကျမတို့ဟိုပြန်သွားကြည့်မယ်နော်အဲ့တော့ကျမhalf error ဆိုတာပေါင်းတာပေါ့လေနော် half error ဆိုတာပေါင်းတာအဲ့တော့ half error လေးရဲ့အကြောင်းနည်းနည်းလေးhalf error ရဲ့ဥစ္စာလေးကိုနည်းနည်းလေးပြန်ပြီးတော့ဒီ SOP POS လေးနဲ့နည်းနည်းလေးပြန်လုပ်ပြမယ်နော် half error ဆိုတော့နှစ်ခုပေါင်းတာနှစ်ခုဆိုတော့ဖြစ်နိုင်ခြေ2နဲ့ထက်ဆိုတော့ဖြစ်နိုင်ခြေ4ဆိုတော့ကျမတို့ကရေးမယ်ဆိုရင်0နှလုံး1နှလုံး0တစ်လုံး1တစ်လုံး0တစ်လုံး1တစ်လုံးအဲ့တော့ half error မှာပေါင်းမယ်ဆိုလို့ရှိရင်နော်ပေါင်းမယ်ဆိုတော့1နဲ့1နဲ့ပေါင်းဆိုရင်0ရေး1ပေါ်တင်ဟုတ်တယ်နော်0ရေး1ပေါ်တင် तू က carry ထွက်တာပေါ့လေနော် carry ထွက်တာပေါ့so 1နဲ့0နဲ့ပေါင်းတော့1 0နဲ့1နဲ့ပေါင်းတော့1 0နဲ့0နဲ့ပေါင်းတော့0အဲ့တော့ကျမတို့ကသူ့အတွက် true table နော် true table ပုံစံမျိုးဆွဲခြင်းလည်းရတယ် true table ပုံစံမျိုးဆွဲခြင်းလည်းဆို a b ဒီဘက်ကပေါင်းလို့ရတဲ့အဖြေပေါ့ sum ဆိုတာရှိမယ်အဲ့တော့0011 01 01အဲ့တော့0နဲ့0နဲ့ပေါင်းတော့0နဲ့1နဲ့ပေါင်းတော့1နဲ့0နဲ့ပေါင်းတော့1နဲ့1နဲ့ပေါင်းတော့10ဆိုတော့ sum က0 carry က1ပေါ့နော်အဲ့တော့ဒီဘက်မှာကျမတို့က carry ပေါ့ carry ဆိုတာရှိမယ် carry ကဒီနေရာမှာ1ထွက်တယ်ဒီပေါ်မှာ carry တွေမထွက်တော့0ဒါပါပဲအဲ့တော့ကျမကအခုဘယ်သူအတွက်ဆွဲကြည့်မလဲဆိုတော့ sum အတွက်ဆွဲကြည့်မယ် sum အတွက်1ဖြစ်တဲ့နေရာလေးတွေယူကြည့်မယ်1ဖြစ်တဲ့နေရာကိုယူကြည့်လို့ရေးမယ်ဆိုရင်ဘယ်လိုရေးမလဲဆိုတော့ a ဘာ b or ဟုတ်တယ်နော် a ဘာ b or နောက်တစ်ခု a b ဘာဒီလိုတစ်ခုရေးလို့ရတယ်နောက်တစ်ခုကကြာကျမတို့က0ဖြစ်တဲ့နေရာယူကြည့်မှာ sum အတွက်ရေးတာเนาะအခုက sum အတွက် carry အတွက်ရေးတာမဟုတ် sum အတွက်ရေးတာအဲ့တော့ sum အတွက်0ဖြစ်တဲ့နေရာကိုကြည့်လိုက်တော့ဒီမှာဆိုလို့ရှိရင်နှစ်ခုစလုံးက0ဆိုတော့0ဆိုရင်0ယူတဲ့နေရာမှာဆိုရင်0ကဘာမှမပါဘူးဆိုတော့ a or b နောက်ထပ်0ဖြစ်တဲ့နေရာကိုယူလိုက်တဲ့ခါကျနှစ်ခုစလုံးဘာပါတယ်ဆိုတော့ကျမတို့က a ဘာ or b
bar အဲ့တော့မြောက်ကြည့်လိုက်ဝင်မြောက်ကြည့်လိုက်ကျမတို့ကသင်ချာမှာဆိုလို့ရှိရင်ဒီလိုနှစ်ခုဆိုရင်ဒီအားဟာနဲ့ဒီလိုမြောက်တာရှိတယ်လေဒီလိုမြောက်တာရှိတယ်နောက်တစ်ခုဒီအားဟာနဲ့ဒီလိုမြောက်တာရှိတယ်เนาะဒီလိုမြောက်တာမြောက်တာရှိတယ်အဲ့တော့ဒီ A နဲ့ဒီလိုဝင်မြောက်မယ်ဝင်မြောက်တော့ A ဘာဟုတ်တယ်เนาะ A ဘာသူနဲ့ဒီကောင်လေး A နဲ့ A ဘာသူနဲ့မြောက်တော့ A B ဘာဟောသူနဲ့ဝင်မြောက်တော့ A ဘာ B သူနဲ့ဝင်မြောက်တော့ B ဘာအဲ့တော့ခုနလေးတင်ကျွန်မပြောခဲ့တယ် A နဲ့ A ဘာနဲ့ N လောက်တယ်ဆိုလို့ရှိရင်တစ်ခုက1ဆိုရင်တစ်ခုက0တစ်ခုက0ဆိုတစ်ခုက1ဆိုတော့ N လောက်တော့သူက0ထွက်သွားမယ်အဲ့လိုပဲဒီကောင်ကလည်း1ဆိုရင်0ဆိုရင်1ဆိုတော့ N လောက်တာဆိုတော့ဒီကောင်လည်း0ထွက်သွားမယ်အဲ့တော့0နဲ့ပေါင်းတော့ကျန်တဲ့ကောင်မရမယ်ဆိုတော့ဟောအပေါ်ကဟာကြီးပြန်ရတာပဲဒီမှာဒီကောင်ကိုရှေ့ရရေးလိုက်မယ်နော်ဒီကောင်ကိုရှေ့ရရေးလိုက်တာ A ဘာ B အော်ဒီကောင်ကိုနောက်ကရေးလိုက်တယ် A B ဘာအပေါ်ကဟာနဲ့အတူတူပဲเนาะအဲ့တော့ SOP POS ဒီလိုလေးတွေစဉ်းစားတာလေးရလိမ့်မယ်နဲ့တူတယ်เนาะပြီးတော့ရှင်းတဲ့ပုံစံပေါ့ဒီလိုမျိုးလေးတွေဘုံထုတ်ပြီးရှင်းတဲ့ပုံစံပေါ့เนาะအဲ့တော့ carry အတွက်ရေးမယ်ဆိုရင်တော့ရှင်းတယ်ဒီမှာ carry 1ဖြစ်တယ်ဘယ်အချိန်မှာတော့ A ရော B ရော1ဖြစ်တဲ့အချိန်ဆိုရင်ဟော carry အတွက်ရေးမယ်ဆို A ရော B ရော1ဖြစ်တဲ့အချိန်ဆိုတော့ A and B ပြီးသွားပြီဒါတစ်ခုပဲနော်0ဘက်ကရေးချင်တယ်ဆိုရင်တော့3ခုရေးပေးရမှာပေါ့0ဘက်က0 carry အတွက်0ဖြစ်တဲ့နေရာလေးတွေရေးချင်တယ်ပေါ့နော် carry အတွက်0ဖြစ်တဲ့နေရာလေးတွေရေးချင်တယ်ဆိုလဲရေးလေအဲ့ဒါဆိုရင် A or B နော်ဒီမှာ A or B and နောက်ထပ်0ဖြစ်တဲ့နေရာကိုကြည့်လိုက်တော့ A B ဘာဟုတ်တယ်နော်0ဆိုရင်ဒီမှာ0ဆိုရင် A B ဘာဟုတ်ပြီနောက်ထပ်0ဖြစ်တဲ့နေရာကိုကြည့်လိုက်တော့ Aဘာ B ကဲရှင်းမယ်အဲ့တော့သူနဲ့အရင်ဝင်မြောက်ကြည့်မယ် A နဲ့ A နဲ့မြောက်တော့ A plus သူနဲ့မြောက်လိုက်တော့ A B ဘာ plus သူနဲ့ဝင်မြောက်လိုက်တော့ A B plus သူနဲ့ဝင်မြောက်လိုက်တော့ B ဘာနောက်ကအမြောက် A ဘာ B ဒီလိုကြံမှာပေါ့နော် A ဘာ or B ကြံမှာဟုတ်ပြီအဲ့တော့ A နဲ့ A နဲ့ N လောက်တော့ကျမတို့ကဘာရမလဲဆိုတော့ A နဲ့ A နဲ့ N လောက်တော့ A ရမယ်ဟုတ်တယ်နော် A နဲ့ A နဲ့ N လောက်တော့ A ရမယ်အဲ့တော့ဒီကောင်မှာ A တွေပုံပါနေတယ်အဲ့တော့ A ကိုပုံထုတ်လိုက် A ကိုပုံထုတ်လိုက်တော့1 plus ဟုတ်တယ်နော်ဒီရှေ့က1ပဲကြံခဲ့မှာ1 plus B ဘာ plus B plus B နဲ့ B ဘာနဲ့ N လုံးမှာတော့ဒီကောင်က0ဟုတ်တယ်နော်နောက်ကကြံခဲ့မှာကသူတို့ကြီးတစ်ခုလုံးနဲ့မြောက်ရမှာနော်သူတို့ကြီးတစ်ခုလုံးနဲ့မြောက်ဖို့ကြံခဲ့မှာက A ဘာ or B ဟုတ်ပြီဒီထိရသွားတယ်အဲ့တော့ဒီမှာကဒီထဲမှာက1တစ်လုံးပါတယ်ဆိုတော့1တစ်လုံးပါတယ်ဆိုအော်မှာ1တစ်လုံးပါတာနဲ့1ဆိုတော့1ပေါ့1နဲ့ A နဲ့မြောက်တော့ A ပေါ့အဲ့တော့ဒီက0ကြံခဲ့တော့ရှေ့က A နဲ့0နဲ့ပေါင်းတော့ A ဆိုတော့ A ဘာ plus B ဝင်မြောက်ပါမယ် A ဘာ plus A B ဟော A နဲ့ A ဘာနဲ့ or လောက် N လောက်တော့0ဆိုတော့0နဲ့ A B နဲ့ပေါင်းလိုက်တော့ A B နောက်ဆုံးဒီအဖြေကြီးပဲပြန်ရတာပဲเนาะအဲ့တော့ SOP ဘက်က UU POS ဘက်က UU အတူတူပါပဲအဲ့တော့ SOP POS ရဲ့ခုနကကျွန်မပြောသွားတဲ့ rules လေးတွေရလိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်ကျမတို့နောက်ဗီဒီယိုလက်ချာမှာပဲတွေ့ကြပါအောင်မယ်